channel ဒီကနေ့ကြိုးစိုးလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချက်ပရိသတ်ကြီးများအတွက်စကောင်စီရဲ့တကြံမန္တလေးပေါ်မှာဘသူကိုမှဂီယူမဆိုင်ဘူးဆိုပြီးပြည်သူတရက်လုံးကိုစိန်ခေါ်လိုက်တဲ့ဂျုံလေးကတော့ပရိသတ်ကြီးတို့ရဲ့အစိုးရဂျုံလေးကတော့ပြည်သူဘက်ပါတယောင်ယောင်နဲ့စစ်တပ်ရဲ့သတင်းပေးထောက်ခံသူတယောက်အဖြစ်အားလုံးလည်းတည်ပြီးသားဖြစ်မ
နိုင်ရသူဖြစ်ပြီးအလူတန့်တွေလုပ်ပြပြီးပြည်သူရဲ့မေတ္တာကိုပြန်လည်ရရှိအောင်ကြိုးစားနေတာပေါ့ခင်ဗျာ။ဒါပေမဲ့လည်းလူနေစုရဲ့ဝန်ရံချင်းကိုသာခံရပြီးပြည်သူတွေရဲ့မုန်တီမှုကိုသာရရှိထားတဲ့ယုံလေးဟာစစ်တပ်ကအာဏာရှိသူတွေကိုအားကိုးနဲ့ပြည်သူတွေကိုစော်ကားနေတာပေါ့ခင်ဗျာ။ယုံလေးဟာပြီးခဲ့တဲ့တကြံရက်တွေမှာကာကွယ်ရေးဦးစီးချုပ်ယုံဂျီရီလေးရဲ့တကြံမွတ်တပ်ပွဲမှာအချင်းဆိုပေးခဲ့တာဖြစ်ပါတယ်။အဆိုပါမတ်တပ်မှာယုံလေးဟာအချင်းဆိုပေးယုံတာမကပဲယုံလေးဟာသူ့ကို3500နဲ့တပ်ဖို့ရည်ရထားသူတွေရှိပြီးသူ့အနေနဲ့ဂယုမဆိုင်ဘူးဆိုပြီးပြောဆိုခဲ့တာပဲဖြစ်ပါတယ်။ယုံလေးကတော့စကောင်စီရဲ့တကြံမွတ်တပ်ပွဲမှာဘသူကိုမှဂယုမဆိုင်ဘူးဆိုပြီးပြည်သူတရက်လုံးကိုစင်ခေါ်လိုက်တာပဲဖြစ်ပါတယ်။စကောင်ကြီးကိုအားကိုးတဲ့ယုံလေးတယောက်အဆုံးသက်ကလှပမလားဆိုတာကတော့စိတ်ဝင်စားစရာပါပဲနော်။